ောင်းဟင်းမှာမြေတို့နေဖို့အင်္ဂလိပ်ပေါ့နော်အောက်ပါပြီးခွာရောပစ္စည်းချနေပါတယ်ဒီအိမ်ကလေအခန်းနေအများကြီးပါတယ်ဒါ living room အပြောဒီမှာ kitchen ပါတယ်မိခါ4 bedroom နဲ့တွေ့နော် sorry ဒီမှာကတခန်းဘာနှစ်ယောက်အိတ်အာရေချိုကအိမ်သားတွေ့ရတွေ့ရပါပြီသားပြီးရောဒါမျိုးလေးဒူလေးချစ်တော့ချစ်ဆယ်နော်ဒီခန်းကတော့အကြီးကြီးပဲဒီမှာကလီးနေဆိုရင်အဆင်ပြေရဲ့ဒီမှာဒီအခန်းนี่အကုန်လုံးကလေအိမ်သားရေချိုခန်းတွေ့ရပါတယ်ဒီမှာနေရာအိတ်တခန်ဒီမှာတခန်မင်းစားခံပြီလဲဆရာလေးဘီလီယက်ထိုးရတာထိုးတတ်တာကိုတော့ဒီไอ้บอพูดออกเลยอ่ะคือเราไม่อยากคือว่าอย่างนั่นนี่ไว้แค่ๆไว้ฮัลโหลชื่ออะไรชื่อแล้วเปียวจ้ามั้ยเปียวจ้ามั้ย1 2 3ตายชื่อแดเย no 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 noလာအဲ့လေးပြေးချလိုက်။အမေပြေးချမယ်။လာအောက်ရေးရေးပြေးချလိုက်။ခါချခါချ Let's go Hello တတ်ပြလိုက်တတ်ပြလိုက်တဲ့နေရာနေပြီးတော့ကျွန်တော်တို့အဲ5မိနစ်လောက်ပဲဝေးရဲကားနဲ့လာတာပေါ့နော်အဲတော့ beach ဟိုတာမီ3ယောက်စဉ်းစားဖို့ထားတူတာမီမျိုးတကယ်3ယောက်တာမီနဲ့တွေ့ရည်လားဟုတ်လားဘယ်လိုဘယ်လိုလုပ်စင်တူလာရာတန်တန်နဲ့ပန်ပန်ရေးအင်းနီးဟင်းနီးအာဆုံးတော့မရောက်သေးဒါပဲရောက်သေးတယ်တော်မြန်ဘူဘူလို What the shit ဒီလဲเนาะမှတ်ထားကြเนาะအားလုံးနာကိစ္စမှာမိုးတင်ကြတာထောင်းအိကာ feels like day dream man ဘာပဲလဲဘလို့ဆိုတော့ဟိုချင်းကိုက်နေအင်းအင်းရောချင်းရမ်းများညီတို့ရောအရန်ကောင်းတယ်ဒါပေမဲ့ချင်းရမ်းများရဲ့ဒီငေါ့ဒီတလူ Hello good morning You call me last night just today ဆန်လို့ရှင်အကြရောအခုအရန်လုံးဝမသုံးမဖြစ်သုံးရမယ့်ထဲမှာပါရယ်ပေါ့နော်အရင်တော့ဆိုရင် cream လောက်ပဲလိမ့်ပေးမယ်ခုဆိုလို့ရှင်ဒီ sun lotion ကလင်းကိုလင်းရမယ့်ထဲမှာပါရယ်ပေါ့နော်နေပူချိန်ရလဲအပြင်မှာအရန်ပြင်တော့အသားရေကောက်ွက်ဖို့အရန်လိုအပ်တယ်ပြီးတော့ဒီ peter sun lotion ဆိုလို့ရှင်အသက်6လကနေစပြီးတော့အသုံးပြုလို့ရတယ်သူလည်း chemical လုံးဝမပါဘူးပြီးတော့ sun cream အနေနဲ့ဆိုလို့ရှင်သူက spf 50 pa++ ပါတာဖြစ်တဲ့အတွက်ကြောင့်မလို့နေလောင်တန်းအနေနဲ့တစ်နေ့လုံးကောက်ွက်ပြီးရယ်
ပြီး moisturizing effect လေးပါတော့အဲမျက်တို့ဆိုလိမ်ပြလုံးဝစစ်စစ်ကကမဖြစ်ဘူးလိမ်လိုက်တာနဲ့ခလီလေးဆိုလို့ရှိရင်ကြီးကြတာမျိုးမဖြစ်ဘူးပေါ့နော်သူတို့လည်း comfortable ဖြစ်တယ်လိမ်လိုက်လို့ရှိရင်နေရောင်ခြည်တံကိုအပြေအဝကာကွယ်ပေးရဒီခီးစင်အတွက်ကောမျက်တို့ပြီးတော့ skin scarlet လေးဆိုလို့ရှိရင်ကြောင်းသွားလို့ရှိရင်လည်းများဒီလို sun lotion နဲ့အမြဲတမ်းမပါမဖြစ်လိမ်ပြရပေါ့နော်ပြီးတော့ရေကူးတက်တဲ့ခလီလေးဆိုလို့ရှိရင်လည်းဒီလိုအသားအရည်ပျက်စီးမှနေရောင်ခြည်တံနဲ့ကာကွယ်အောင်ဆိုလို့ရှိရင်ဒီ sun lotion ကမရှိမဖြစ်လုံးဝလိမ်ပြတဲ့နေပေါ့နော်မိမိတို့အတွက်ပြောပြပေးတာပါYes, I'm a so sexy woman, I know.အန်တီဘီတရဲ့ moisturizer cream ငါကြောမြက်ကအရန်ကြိုက်တယ်မြက်လေတခါတလေသူတို့ဟာယူသုံးနေပေါ့နော်သူကခလေးရောလူကြီးရောအသုံးပြုလို့ရတယ်မွေးကင်းစခလေးရာနေစပြီးတော့အသုံးပြုလို့ရတယ်အဓိကသူကရေတက်အရန်ဖြည့်ပြီးအသားကိုဆိုးပြေစေပေါ့ပြီးတော့အရန်ကြိုက်တဲ့အချက်က Korea brand ကနေထုတ်ထားတယ်အဲ Korea ကနေထုတ်တာပေါ့နော်အဲပြီးတော့ဆေးကပ်ခြင်းလုံးဝမရှိဘူးအသားကြီးနီမြန်းတာတွေအသားပတ်တာတွေကိုတတ်တာစီတော့ခလေးနှစ်ယောက်စလုံးမြက်က day or night ကိုဒီ moisturizer cream လေးပဲလိမ့်ပြီးပါတယ်ဆန်ကူရှင်လေးကတော့ maskလည်း favorite ပေါ့နော်သူကကျတော့သူအမေအလားပြန်လာလိုက်လိုက်ကြည့်ပြီးတော့အဲ့လို make up ပုံစံဘူးတူတဲ့ cushion လေးတွေတုံးချင်တာပေါ့နော်ဒါပေမဲ့အမျက်တို့ဟာကြီးကျတော့သူတုံးလို့မရအောင်ဒီ peter sand cushion လေးဆိုလို့ရှိရင်ကလေးရအသက်6လနေစပြီးတုံးလို့ရတယ် chemical လုံးဝမပါဘူး sand cream အနေနဲ့လည်းတုံးလို့ရတယ်လို့ပြီးတော့ moisturizing effect လည်းပါဖြစ်တဲ့အတွက်ကြောင့်မို့လို့သူကစိတ်ကတ်ချင်းပူချင်းလောင်ချင်းမရှိဘဲနဲ့လုံးဝမျက်နှာမှာအေးအေးမြမြလေးနဲ့လိမ့်လို့လိမ့်ထားလို့ရှိရင်တော်တော်လေးအဆင်ပြေမျက်ကိုယ်တိုင်းလည်းလိမ့်ကြည့်ပြီးတော့အဲပြီးတော့ SPF 50 PA++++ ပါဖြစ်တဲ့အတွက်ကြောင့်မို့လို့လေဒီနေ့လုံးနေရောင်ခြည်တန်းတွေလည်းကာကွယ်ပေးရယ်ပြီးတော့ရေကူးတက်တက်ပြီးပြီလေဆိုလို့ရှင်လေဒီ sun cushion လေးကမရှိမဖြစ်စောင့်ထားတင်နေပြီးတော့လေအဲ sun cushion လေးကမျက်အရန်ကြိုက်တော့ဘာလဲဆိုတော့အဲ scarlet လေးလိမ့်ထားလို့ရှင်လေအဲ့လို makeup တာတော့လုံးဝမပါဘူးအဲ့လိုပြောင်ပြောင်လေးနဲ့အဲ့လို glow လေးစိုးစိုးလေးအဲ့လို korea ကလေးလေးလို့ဖြစ်နေရမျက်အဟာလေးအရန်သဘောကျရယ်အာဒီ Peter ရဲ့ lip crayon လေးရကြတော့အသက်6လကနေစပြီးတော့အသုံးပြုလို့ရတဲ့ Scarlet လေးရဲ့ favorite ပေါ့နော်ဒီခီးစင်မှာတော့ဒီ lip balm လေးကမပါမဖြစ်သူက chemical လုံးဝမပါတာဖြစ်တဲ့အတွက်ကြောင့်မလို့ဗဇက်တွေဝင်သွားလို့ရှင်လည်းဘာအန်တီယမ်မဖြစ်စေဘူးပြီးတော့နှာခမ်းသားလေးကိုလည်းပြန်လဲပြီးကောင်းမွန်စေ dry မဖြစ်ဘူးပေါ့နော်ပြီးတော့ခလေးလေးတွေမှာပဲမဟုတ်ပဲねဆဲကြောတက်တေးပြီးတော့လူကြီးတွေပဲအဲလူကြီးတွေလည်းအကုန်လုံးအသုံးပြုလို့ရပါတယ်ဒီ lip crayon လေးရလေ chemical လုံးဝမပါတော့အဲ scarlet လေးဆိုလို့ရှိရင်ပါနီနည်းနည်းလေးသုံးနေနှာခမ်းနီဖြစ်လဲဆိုတယ်Tiger Show ရှိရဆိုတာကလေးတွေဒါမှမ Tiger Show တော့မကြည့်ဘူးလေဆိုတော့အဲ့ဒါကိုလာကြည့်ရအောင်ရှင်။ဟာတူတူ
စကဲနာဟိုင် Yes everybody if you ready please enjoy this time representing greeting to everyone ဘာဘကလင်းဆာရောမြက်ကလေးနင်းရောက်စလုံးရဲ့လုံးဝ favorite အရန်ကြိုက်တာဒီအမြုပ်တီကိုစက်ပြမြုပ်တီကိုစော့ရသူတို့ညအရန်သဘောကျတာပေါ့နော်အတူကလည်း chemical လုံးဝမပါအောင်မွေးကင်းစားကလေးကနေစပြီးအသုံးပြုနိုင်တယ် deep cleansing ဖြစ်တယ်ပေါ့နော်ပြီးတော့မြက်တို့ဆိုရင်မျက်နှာတင်မဟုတ်ဘူးအခုရေချိုစက်ပြအနေနဲ့လည်းအသုံးပြုပြီးရဲ့အာ2 in 1ပေါ့နော်တခါရမြက်ခီးသွားလို့ရှင့်လည်းအရန်အဆင်ပြေတယ်ဒီဘာဘကလင်းဆာလေးကအဲ့တော့ဒီလဲဆော့ထားရဲဆိုတော့နေလဲတော်ထိထားရဲနေထိပြင်မဲ့လဲဘုလိုမျိုးဖြစ်တာမဟုတ်မျက်နှာအသားရင်ထိမ့်သိမ်းရအောင် scarlet and jade the bitter kiss ကသူရဲ့ mask ကြီးမြတ်ထည့်ထားတယ်ပေါ့နော်ဒါလေးကမယ်အတီးအစင်းနဲ့လောက်ထားဆိုတော့အသက်6လကနေစပြီးတော့မှကတ်လို့ရတယ်တော်လေးအစင်းကြီးရဲသူက hydration ပြည့်သွားပေါ့နော်ကလေးလေးတွေအသားရည်ပဲကောင်းတယ်ပြောဒီ Peter ရဲ့ face mask လေးရကြတော့ဟင်ကလေးရ Scarlet လေးရဲ့ favorite ပေါ့နော်အခုပြသလိုမျိုး strawberry peach passion apple ဆိုပြီးအသီးလေးမျိုးပေါ့နော်အသက်6လကနေစပြီးအသုံးပြုနိုင်တယ် chemical လုံးဝမပါဘူးမြို့တို့အမေတွေ mask တာကြည့်ပြီးဆိုရင်အဲသမီးလေးတွေ like ကတ်ချင်တော့ဒီ Peter ဒီလို face mask လေးကိုအသီးအစ်စ်လေးနဲ့ထုတ်ပြီးတော့အရန်အဆင်ပြေရဲ့ပြီးတော့သူကပြည့်စည်သွားတဲ့အသားရည်ကိုလည်းပြန်လဲကောင်းမွန်ပြီးတော့နူးမြန်ချောမွတ်စေရဲ့ပေါ့နော် glow glass skin လေးဖြစ်စေရဲ့ဆိုတော့အမေရဲ့ review ကတော့ဒီလောက်ပါပဲဘေးဘာကမှလဲတပါးကြီးလဲတပါးလဲစတော်ဘယ်ရီကမ်းမာโอเคနောက်ဆုံးအချက်အနေနဲ့ကျတော့ဒီ Peter ဆိုတဲ့ brand လေးကကလေးတွေအတွက်အထူးထုတ်ထားပြီးရဲ့ brand လေးပေါ့နော်ကိုရီးယားနိုင်ငံမှာကိုယ်ပိုင်တထုတ်ထားတဲ့ကိုယ်ပိုင် brand လေးမြန်မာပြည်တွင်းမှာဆိုလို့ရှိရင်လည်း FDA ရထားပြီးသားပြီးတော့နိုင်ငံတကာအသီးမှတ် ISO GMP certificate တွေရထားပြီးသားကလေးတွေအတွက်လုံးဝယုံကြည်စိတ်ကြဆောင်တဲ့အသုံးပြုလို့ရတယ်အဲ့တော့မမေတွေလည်းယုံကြည်စိတ်ကြဆောင်တဲ့အသုံးပြုလို့ရကြအောင်ကိုမြက်ကမမေတွေအားလုံးလက်တွဲလိုက်ပါတယ်ဖေဖေရဲ့ mask ကကြွန့်ကျင်မှုကတ်ထားတာပါတိလေးကတ်ထားပေးပြီတော့ပဲမွေးလားမွေးရယ်โอเค15 minutes later စံအမနေပြေးပါ යි နာနာရလာပါ යි အော်ရလာပါ යි โอเคအားလုံးဘိုင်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  good night ဒီတော့ပြော good night bye bye ဂျီရန် good night ချင်နာ bye good night good night good night ကောင်းလေးရဲ့ good night တစ်ချက်ကို bye bye